ဆက်တကယ်မှာကျွန်တော် data တွေ save အကြောင်းလေ့လာခဲ့တယ်ဒါပေမဲ့ဒီ data တွေ save တာကပြဿနာနည်းနည်းရှိနေဘာကြောင့်လဲဆိုတော့ဒီ share preference xml file တွေမှာကျွန်တော်တို့ data တွေကိုပုံမှန် email တို့ password တို့တွားတင်လာတဲ့အခါမှာ user မြင်နေရတယ်နော် root out ထားတဲ့ပုံစံလွယ်လွယ်ကူကူ share preference တွေကိုဝင်လို့ရတယ်လေနော်ဝင်သွားရင်ကျွန်တော်တို့ password တွေရော email တွေရောကို user အလိုတကူမြင်သွားရလိမ့်မယ်အဲ့လိုမမြင်ရအောင်ကျွန်တော်တိန်းတဲ့အခါဟိုမြင်ရအောင်ပါပေါ့သူဘာမှမသိအောင်လို့ကျွန်တော်တိန်းတဲ့အခါမှာ encode လုပ်ပြီးတိန်းလို့ရတယ် encrypt လုပ်ပြီးတိန်းလို့ရတယ် encode ကြတော့ base 64 encode နဲ့ဒါပေမဲ့ base 64 encode ကလွယ်တဲ့ကြအတွက်ကြောင့်ဟက်ရလွယ်တယ်လေနော်အခုကျွန်တော်တို့ကဟို AES key encrypt လုပ်ပြီးတော့တိန်းကြည့်မယ်နော်ဒီတော့ကျွန်တော်က browser တစ်ချက်ပွင့်လိုက်ဖွင့်ပြီးတော့ကျွန်တော်တို့ကGIT git AUP hub အရင်ဒီအောင်နေ Android AEX ENCR1PT encrypt ဆိုပြီးရှာကြည့်လိုက်မယ် server node found လို့ပြောရအောင်ကျွန်တော်တို့က wifi မဖွင့်ထားတော့ကျွန်တော်ခု wifi ကိုကျွန်တော်တို့ပြန်ဖွင့်ထားလိုက်မယ်ဖွင့်ထားလိုက်ရင်ကျွန်တော်တို့ကခဏဆောင်းလိုက်ရင် internet ချိန်ပြီးလိမ့်မယ် okay connected တယ်နော် refresh ပြန်လုပ်လိုက်ရင် AES key encrypt ဆိုပြီးတော့ message ရှာရင်ကျွန်တော်လို့ရှာနော်ဒီကောင်မစိုးဒီပုံစံတစ်ခုပဲကျွန်တော်ယူလိုက်မယ်နော်ပုံစံတစ်ခုကျွန်တော်တွားယူဒီလိုက်မှာတော့ဘယ်လိုထည့်ရမလဲဆိုတာပြောရတဲ့ library ကိုဘယ်လိုထည့်ရမလဲဆိုတော့ဒီကောင် compile ထည့်ပေးတယ် compile ခုတုံးလို့မရတော့ဒါ u model မှာတုံးတာကျွန်တော်ကဘာတုံးရမှာလဲဆိုတော့ AES encrypt ကို implementation နဲ့တုံးရမှာအဲ့တော့မင်းဆိုရင်အဲ့ဒါ copy ကူးလာခဲ့ဒီကောင် copy ကူးเนาะနောက်လိုက်ဒီ library တွေတုံးရင်အတိုင်းတုံးရမှာပဲเนาะပြီးတော့ကျွန်တော်ဒီ project ကိုတစ်ချက်လာပြီးရင် grade script ဆိုတာတွေ့ရမလား grade script အဲ့ထဲမှာကျွန်တော် big grade module app ဆိုဒုတိယတစ်ခုเนาะဒုတိယတစ်ခုဒီအပေါ်ဟာမဟုတ်ဘူးဒီဒုတိယတစ်ခုเนาะအကောင် double click နဲ့ပြီးဖွင့်ပြီးရင်ကျွန်တော်ဒီအောက်မှာလာပြီးတော့ implementation လို့ရေးပြီး implementation implementation လို့အဲ့တော့ဘာအောင် implement လုပ်မှာလဲအဆုံးက copy ကူးလာရအောင်ကျွန်တော်ကနည်းမားဝပြန်ဖြတ်ပြီးတော့ကျွန်တော် single count နဲ့ရေးလိုက်မှာနော် single count နဲ့အဲ့လိုရေးလိုက်တာနဲ့မိတ်ဆွေတို့ဒီညာဘက်မှာလေဟိုဥသာလေဒီတိုင်းရေးပြီးတာနဲ့ကျွန်တော်ညာဘက်မှာ six noun သာပေါ်လာမှာတွေ့မလားအဲ့ six noun လေးအဲ့ six noun လေးကိုတစ်ချက်နှိပ်ပြီးလဲအဲ့ဒါဆိုရင် internet ချိတ်ထားဖို့လိုရယ်နော်သူကတို့အဲ့ library ကို download လုပ်ပေးလိမ့်မယ်ကျွန်တော်ဘာမှလုပ်စရာမလိုဘူးလေနော်okay ရပြီလေနော်အောင်မြင်သွားပြီအောင်မြင်သွားပြီဆိုတော့ခဏလေးပါပဲဒါ library ဆိုပေမဲ့တော့အကြီးကြီးမဟုတ်ဘူးအသေးလေးဒါမြန်လေနော် okay အောင်မြင်သွားဆိုကျွန်တော်စပြီးအလုပ်လုပ်ကြည့်မယ်ဘာလုပ်ချင်လို့ကျွန်တော်ဘာလုပ်ချင်လို့ကျွန်တော်ကဒီ library down လာလဲဆိုတော့ကျွန်တော်တို့ရဲ့ application မှာ data တင်းနေကျွန်တော်တို့ application မှာ share preference နဲ့ data တင်းနေခါ encrypt လုပ်ပြီးတင်းရင်လို့နောက်ဘုံဆို user ဓာတ်တွေကို query xml file ဖြစ်စေဒီကျွန်တော် global xml file ဖြစ်စေသွားပြီး default share preference story ကနေဖြစ်စီသွားဖတ်ရင်တွေ့နေရမှာစိုးလို့အဲ့လိုမတွေ့အောင်လို့ကျွန်တော်က encrypt လုပ်မှာတွေ့တော့တွေ့ရမယ်ဒါပေမဲ့သူဘာမှမသိဘူးဖြစ်အောင်လို့เนาะဟုတ်ပြီနော်အဲ့တော့ကျွန်တော်ကဘာလုပ်မလဲဆိုတော့ number 1ကဒီမှာတင်တဲ့အခါကျွန်တော်ဘာပေးလိုက်လဲဆိုတော့ဒီ email နဲ့ password ကိုပေးလိုက်တယ်ဟုတ်တယ်မလားမပေးခင်ကျွန်တော်ဘာလုပ်မလဲဆိုတော့ string email ဆိုပြီးတော့အဲ့ဒီကောင်လေးကိုကျွန်တော်တစ်ချက်ယူထားပါမယ်ဟာ email ပြီးရင်ကျွန်တော်ကstring string password ဆိုပြီးတော့အဲ့ကောင်လေးကိုကျွန်တော်တစ်ချက်ယူထားမယ် password နော်okay ကအဲ့နှစ်ခုကိုကျွန်တော်ပေးမယ်ဒါပေမဲ့မပေးခင်ကျွန်တော်ဘာတွားလုပ်မလဲဆိုတော့ email နဲ့ password ကိုပေးမယ်အဲ့မပေးသေးခင်ချိန်မှာကျွန်တော် encrypt တွားလုပ်မယ် password ကိုစလုံးမမနာ password တဲ့နော် word password okay ကအဲ့မပေးခင်ချိန်မှာဒီကြားထဲမှာကျွန်တော်က encrypt လုပ်လိုက်မယ်ဘလို့ encrypt လုပ်လဲဆိုတော့ကျွန်တော်က email ကို email ဆိုပြီးတော့ reassign ပြန်လုပ်မယ်ဘယ်ရတမို့ reassign လုပ်မယ်ဆိုတော့ aex encrypt aescrypt.encrypt ဆိုပြီးတော့ကျွန်တော်ကဘာနဲ့ assign လုပ်မလဲဆိုတော့ကျွန်တော် security key တစ်ခုလိုတယ် key တစ်ခုကျွန်တော်ထည့်ပေးလိုက်မယ်ဥပမာဆိုကြပါစို့တနစ်တုံး bla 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 တနစ်တုံးနော်ဟုတ်လားပြီးတော့ comma ခံပြီးတော့ကျွန်တော်ဘာကို encrypt လုပ်မှာလဲ email ကို encrypt လုပ်မှာလေနော်၎င်းရလာတဲ့တံခိုးကိုကျွန်တော်ကဒီထဲထည့်ပေးမှာဟဲ့နော်ဒီ encrypt လုပ်တာတစ်ခါလေးပြက်နာတက်တယ်အဲ့တော့ကျွန်တော်ဘာလုပ်ပေးရမလဲ strong with try and catch နဲ့ဝင်ရံပေးရမယ်အဲ့ဒါ strong with try and catch နော် try and catchအဲ့ကြောင့်ဝင်ရမိလိုက်ပြီဝင်ရပြီးတော့ဒီ save to android ကိုလည်းအဲ့ပေါ်မှာတော့ထားထားမယ်ဒီအောက်ပါပဲနော်ဟုတ်ပြီနော်အဲ email encrypt လုပ်ပြီးွားရေကျွန်တော်တို့က password ကိုလည်း encrypt လုပ်မယ် password ဆိုပြီးတော့ aex encrypt encrypt ဆိုပြီးတော့တို့လည်းကျွန်တော်တို့အဆုံးကပေါ်က key နဲ့ပဲတင်းတုံးတကယ်ဆိုရင်ဒီ key တွေကိုကျွန်တော်ပြင်ပြမှာထားတင်တာနော်အဲ့ကျွန်တော်တို့မှပြပေးပါမယ် wer တင်းတုံးဆိုပြီးတော့အဲ့ဒါနဲ့ပဲ encrypt လုပ်မယ်ပြီးတော့တို့ကျွန်တော် password လို့ပြောလိုက်မယ်ဟုတ်ပြီနော်အဲ့ဆိုကျွန်တော်ကအခု save to android ဆိုပြီးတော့တင်းလိုက်တဲ့အခါကျရင်တင်းတဲ့ data တွေကဘာဖြစ်သွားမလဲဆိုတော့ crypt လုပ်ထားတဲ့ data တွေဖြစ်သွားလိမ့်မယ်လက်တွေ့တော့ကြည့်အောင်ကျွန်တော်ပြန် run okay grade b က running လုပ်နေတယ်ဆိုတော့ကျွန်တော်တို့ကဒီမှာတစ်ချက်လာကြည့်လိုက်ရင်ကျွန်တော်ရဲ့ဖုန်းလေး
ခဏဆောင်းရပြီ application install လုပ်နေပြီဆိုတော့ internet ဖြုတ်ဖို့ကြံနေတာပတ်စံစားမှာဆိုလို့အဲ့ activity launching လုပ်နေပြီအခုကျွန်တော်စပြီးတော့ဒီမှာ email edit ပေါ့ကျွန်တော်ရေးလို့မရ okay နော်ဘာလို့ဟုတ်ရတာဟန်ဝါဆုံးပါနော်လာပြီးတော့ tsd@gmail.com လို့နော် testone@gmail.com ဆိုပြီးကျွန်တော်ဒိမ် password ကိုကြတော့ tsd@tester13 ဆိုပြီးတင်လာမယ်ပြီးရင်ကျွန်တော် login တစ်ချက်နေပြီးတင်လာပြီး data save to android တဲ့အခုပြန်ယူပြမယ်ကျွန်တော်ဒီဘက်မှာပြန်ယူလိုက်ရတယ်ကြည့်လိုက်မေးဆိုရင် email x ဆိုပြီးတော့ကိုယ့်ကအကူတွေဖြစ်သွားပြီးတုံတန်လို့နားမလဲတော့ဘူးလေနော်ထုံတန်ဖို့ပါဘူးဘယ်လိုမှနားမလဲတော့ဘူးနော် ask increase လုပ်လိုက်တာနော်အဲ့ကျွန်တော်တို့ကအဲ့ဒါပြန်လို့ခြင်းနဲ့ဆိုကျွန်တော်ကဘယ်လိုပြန်ယူမလဲဆိုမိတ်ဆွေကတွေးနေတယ်နော်ဒါဆိုကျွန်တော်တို့ကပြန်ယူခြင်းကျွန်တော်တို့သုံးချင်ကြတော့ဟောပုံမှန်ရအောင်ဘယ်လိုပြန်လုပ်မလဲအဲ့ဒါကျွန်တော်တစ်ချက်လုပ်ပြမယ်နော်ဘယ်လိုပြန်လုပ်မလဲဆိုကျွန်တော် get from data ဆိုမိတ်ဆွေတွေ့လာဒီမှာ get from android ဆိုအဲ့ get from android ကနေရလာတဲ့အခါကျရင်ကျွန်တော်ကဒီမှာ tvview.settext ကို email ကို set လုပ် sorry tvview.settext မှာ email နဲ့ password ကို set လုပ်တယ်ဟုတ်တယ်မလားအဲ့တော့မလုပ်ခင်ကျွန်တော်ကလာပြီးတော့email ကို reassign ပြန်လုပ်မယ်။ဘာလို့မှလဲဆိုတော့ aesk.encrypt.decrypt ဆိုပြီးကျွန်တော် decrypt ပြန်လုပ်မှာ။ encrypt လောက်တော့အသုံးပြုခဲ့တဲ့ key ကိုသုံးပြီးတော့အဲ့တော့ encrypt လောက်တော့အသုံးပြုခဲ့တဲ့ဘာ key သုံးခဲ့တာကိုကျွန်တော်ပြန်ဝိုင်းလဲ။ encrypt လောက်တော့တုံးခဲ့တာ။ get from android save to android မှာ encrypt လောက်တော့တုံးသိမ်းခဲ့တာ key ကအလောင်းမှာဘယ်လိုရောက်အောင်။အပေါ်ပါလေ။ 123WER ကျွန်တော် copy ပဲခူးလိုက်မယ်။အဲ့ဒီ key တိုင်းပြန်ပြီးတော့အဲ့ဒီ key နဲ့သုံးပြီး encrypt decrypt ပြန်လုပ်ပါလေနော်။အဲ့တော့အဲ့ဒီ key ကိုသုံးပြီးတော့ကျွန်တော်တို့ကပါအောင်လဲဆိုတော့ email ကို decrypt လုပ်မယ်နော်။ရပြီ။တော်လဲဆုံးသွားလို့ပဲအမြဲတမ်းမမှန်တာအပပါ strong word try catch ဆိုပြီးတော့အမောက်ဖန်ခိုင်းလိုက်မယ်။ပြီးရင်ကျွန်တော်ဒီအောက်ကစာသားကိုလည်း text view ကိုထည့်စာသားကိုလည်းပုံမှန်တင်ထားမယ်။ဒါဆို email ရပြီ။အခုကျွန်တော် password ကိုလည်း decrypt လုပ်မယ်။အဲ့တော့ encrypt decrypt decrypt ဆိုပြီးတော့ကျွန်တော်တို့ရဲ့ဒီဘောကတုံးခဲ့တဲ့အဲကျွန်တော်တို့ key လေးပဲတုံးခဲ့တာเนาะ၎င်း key နဲ့ကျွန်တော်တို့ဘာကို encrypt လုပ်ခဲ့တာအောင် password ကိုအခု decrypt ပြန်လုပ်မယ်အဲ key နဲ့ပဲ PSS တဘောကဒီ password ကိုပြီးတော့ရလာတဲ့ decrypt လုပ်ထားတဲ့ email နဲ့ password ကိုဒီမှာလာပေါ်ပြပေးလိုက်မယ်เนาะ alert တွေကျွန်တော်ကဒီမှာ page run လုပ်ပြမယ်โอเคအခုကျွန်တော်မှာ live get data ကိုတစ်ချက်တင်လိုက်ပါကြည့်လိုက် decrypt လုပ်ထားတဲ့ tester1@gmail.com password က tester13 နဲ့တော့နော်ရပြီနော်မိတ်ဆွေတို့တည်အောင်နောက်ခုလှုပ်လို့ bbccc@gmail.com နော် bbccc@gmail.com ပြီးရင်ကျွန်တော်က13 ပဲ login ဆိုပြီးစေးလိုက်မယ်ပြီးရင် get data ဆိုပြီး bbccc@gmail.com password က13 နဲ့ဒါတော့ကျွန်တော်က encrypt နဲ့ decrypt ပါနောက်တစ်ခါမှကျွန်တော်တို့